ရန်ကုန်မြို့မှာပြည့်စွဲနေတဲ့အငားယင် City Taxi တွေကို YRTA ရုံးမှာမှတ်ပုံတင်ခြင်းနဲ့တက်တန်းတိုးခြင်းပြုလုပ်ဆောင်ရွက်ဖို့အတွက်ရန်ကုန်တိုင်းဒေသကြီးတယ်ယူပို့ဆောင်ရေးကြီးကြပ်ကူကဲမှုအနာပိုင်အဖွဲ့ YRTA ရုံးရှိမှာလူများစွာတန်းစီဆောင်ဆိုင်လှုပ်ဆောင်နေကြရလို့သိရပါဗျ။ရန်ကုန်တိုင်းဒေသကြီးအတွင်ပြည့်စွဲနေတဲ့ City Taxi တွေကိုမှတ်ပုံတင်ထားခြင်းမရှိပါကနောက်မှာပြည့်စွဲခွင့်ကန့်သတ်မယ်လို့ရန်ကုန်တိုင်းဒေသကြီးတယ်ယူပို့ဆောင်ရေးကြီးကြပ်ကူကဲမှုအနာပိုင်အဖွဲ့ YRTA ကအတွင်ရေးမှူးဒေါက်တာမောင်အောင်ရဲ့ပြောကြားချက်အရသိရပါဗျ။အဓိကအနေနဲ့ရန်ကုန်မြို့မှာပြည့်စွဲနေတဲ့ Taxi အကြီးအတွက်တည်ခြင်းလို့နဲ့ရန်ကုန်လိုင်စင်နေလိုင်စင်တွေကိုခွဲခြားခြင်းလို့အခုလိုပြုလုပ်ရတာဖြစ်ကြောင်းရန်ကုန်တိုင်းဒေသကြီးတယ်ယူပို့ဆောင်ရေးကြီးကြပ်ကူကဲမှုအာဏာပိုင်အဖွဲ့ YRDA ကအတွင်ရေးမှူးဒေါက်တာမောင်အောင်ကအခုလိုပြောပါတယ်။ကျွန်တော်ကကျွန်တော်ပြောလို့မကျွန်တော်အစီအမံဆုံးမနောက်လိုအောင်လို့ရန်ကုန်တက်စီကိုကျွန်တော်ကမှတ်ပုံနဲ့ခင်တာပေါ့နော်။ရန်ကုန်မှာတကယ်လားကားတကယ်အခုကခုပြထားတာပေါ့နော်။ဒါဝန်ကြီးနဲ့ပြည်သားကားရှိဘယ်လောက်ရှိရတာသိချင်တယ်။ကျွန်တော်လက်ရှိပဲပြထားတာဒီသမန်ကဒီသမန်ဟာတော့နောက်ပိုင်းမယ်လေ။အဲ့ဒီလိုပြုလုပ်ခဲ့တာကြောင့်ရန်ကုန်တိုင်းဒေသကြီးတယ်ယူပို့ဆောင်ရေးကြီးကြပ်ကူကဲမှုအာဏာပိုင်အဖွဲ့ YRDA ရုံးရှိမှာလူများစွာတန်းစီဆောင်ဆိုင်လှုပ်ဆောင်နေကြတာကိုလည်းဒီကနေ့နိုဝင်ဘာလ15ရက်နေ့မနက်ပိုင်းကတွေ့ရပါတယ်။ဒီလိုလှုပ်ဆောင်တာဟာကောင်းမွန်ပေမဲ့မှတ်ပုံတင်မှုလှုပ်ဆောင်ရမှာစနစ်ကျမှုတွေမရှိတာကြောင့်ဆောင်ဆိုင်နေရတဲ့အတွက်အချိန်ကုန်ကြောင်းတက္ကစီမှတ်ပုံတင်မှုတက်တန်းတိုးဖို့ဆောင်ဆိုင်လှုပ်ဆောင်နေသူတွေကအငားရင်မောင်းအချို့ကအခုလိုပြောပါတယ်။ဒီခေတ်ကြီးကတော့ကျွန်တော်တို့ကဘောပေါ့။ရင်တော့ပုံမှန်တက်တန်းတိုးခဲ့တယ်ပေါ့နော်။ဒါပေမဲ့သူတို့ကအဲ့လိုပုံမှန်တက်တန်းတိုးတဲ့ခါမှာကျွန်တော်တို့ပထမဟိုမရသာလက်ထက်မှာကျွန်တော်တို့ဒီဟာဖြတ်ဖြတ်ခိုင်းတာလေပေါ့နော်။ဖြတ်ဖြတ်ပြီးတော့မှအခုကအစ်ပြန်လို့ရတယ်ဆိုတော့အဲ့ဒီဈာထဲမှာကျွန်တော်တို့ကဟိုတက်တန်းမလို့ဖြစ်ဘူးပေါ့။တက်တန်းမလို့ဖြစ်ဘူး။ဟိုကတက်တန်းပြန်ပြီးတော့စတယ်ဆိုတဲ့ခါကျတော့ကျွန်တော်ကခက်ခဲအများကြီးဖြစ်ပါတယ်။ဒါကြောင့်လို့လေအဓိကတော့အဲ့ဒီနေသမားတွေပေါ့။ငယ်သမားတွေဟိုပြည့်သူဒုက္ခရောက်တာဘယ်လိုမရတော့ဘူး။အရန်ကုန်တဲ့နေနဲ့ဖွဲ့ချပလိုက်တယ်။အဲ့တော့ငယ်သမားတွေတွောင်းသူ့နဲ့တွောင်းသွားပေါ့။အယောက်ူသမားအယောက်ူသွားပေါ့။နောက်လိုက်စင်အမဲရီတန်းမောင်းတာလည်းမောင်းလို့မရတော့။ဆလာပန်းကနေစပြီးဖမ်းတော့အခုပြုတ်လုံနေတဲ့ City Taxi မှတ်ပုံတင်ခြင်းကိုဒီဇင်ဘာလအထိလက်ခံဆောင်ရွက်သွားမယ်လို့ YRDA မှသိရပါဗျ။